ini Tadana ni nethawa ya ngaze khone ne Kota Tagari nethawa ya khone se ngagu ne Yonglaza yini sediye Krene nethawa ne sado ne ini zonla sakuye Yangon dai Gidaji Insenyo ne Aungsanyo Sengu yakwe Mogu Badana Diadane Lungan Jamboy Fogama Konesakone Toya Daujana Dunai, Saint Jembado Ludaika Captain Yito, Ludaika Mazali, Doninita Midadunyane, Unity Marine Company Limited, Demodamia, Midadunya, Pausubiro, Saint Jembado Tadia Jamia Mogu Badana, Konia Teatro, Buzo Wajima. Soya Vidia Vidia to Diana Jare Nangaro Shimian to Arno Yogi Karama Bong to the Gondu What Andragalebe to get Junga Songa Jare Yom Bong Suomio Nigomon Wamia the Alozwa in the Yaku in Yaitana Idiawama Piale Sunu Chinkama Alunum Yom Bong Suomio Yigomon Babonugo Jesu Saludom Yeta Sirinane Yinin and the Bai Reza Lumba Chigano Testadia Ubadana Diamia Hoja Biro Jesu Machibare Anyapojiro Reza Lumba Dia Testadiamia go Hojare Kama Chidro Shega Mabanina Mugu Sarabia Season of Mure Sawai di radio yo develop buzo bido puniro tena jesu biang ke aluma mula na biasa sulai jawao mula lebia desa nebu The Basset Butome, Noke, Anusoleba, Mula, Lebia, Sodima, Aweza, Netana, Tessa, Leku, Sodima, the Muria, Tessa, Doka, Tessa, the Muria, Tessa, Doka, Tessa, Lego, Loa, Sodima, Ate, John Daloa, Peso Ban, Joe Daloa, Peso Ban, John Daloa, Anada, Joe Daloa. Inga Desenaba, Sodima, Weza, Denkara, Wayana Yo, Kala Yurana, Hata, Urana, Dana, Ubada, Kamabawa, Zadi, Ramarana, Tomasa, Sodima, Denkara, Winida, Wedana, Anada, Kamabawa, Zadida. Wodongwa ni Sodima, Kiletawo, Kamawo, Vivagawo, Kiletawo, Toma, Sodima, Weza, Tana, Ubada, Kamawo, Napa, Sodima, Tenkara, Kamawa, Vivagawo, Sheba, Sodima, Wayana Yo, Tada Yerena, Hata, Urana. Sati Ubabadi Bawa Zaramarana Kala Domya Sudima Dole Jido Dekala Eku Piese Piso Bankala Now Jelada Naga Kala Chinya Nise Sudima Nabati Ate Jao Chinya Lava Nabane Piso Banjo Chinya Lava Nabado, Pisoban, Joe, Chinya Lava, Nabali, Naga, Joe, Chinya Lava, Nabade, Dejon, Chinya Lava, Sudima, Weza, Denkara, Dana, Ubada, Bawa, Nabani, Pisoban, Joe, Chinya Lava, Sudima, Wayana Yo, Kala Yerena, Hata, Urana.
Nabato Bizoban Jao Chiangava Sudima Tana Ubadam Bawa Wiza Nangara Nabali Naga Jo Chiangava Sudima Winyana Yo Tala Yelena Hada Wirana Halilina Se Ishe Dwego Alwe Jema Ize Adi Tandrama Lujaundi Alwe Jema Ize Adi Tandrama Lujaundi Tandana Toya Yoga Bibi no Tarana Badi Pariadi Tandra Puniro Gound and Benemu Tota Konamu Yodamao Kanda Ayatana Da Tisa Prisa Namoba Ashuga Ashunya Benamule Eri Konamu Matibu Soin Yoginya Dati Majogu no Ti Konamu Namale Dati Majogu no Kanago Kanalo Mate Kanabo Mangava Musuela Tome Kanago Yena Kajaro Nalu Solu Yavamala Tome Kanago Mate Leve Bayu Wemele Dati you women Bayu Wemele Tome Kanago China Diamala Nyana Diamala Ere Jao Puno the Garava Di Konamu Matibu Soin Da Awiza Dialo Kovare Konamu Mati Bariale Lusoin Wiza Gani Puno the Garama Wiza Soraga Matida Wizaga Tira Kajo Puno Zagali Sagare no Matida Gasa Diye Sone Bono Sade Sone no Tandra Sai Sarashi Tandra Babile Sone Domi Mati Pameti Yame Tandra Lenira Pate no Yado Tandra Babile Sone Tajam Tandra Saga Matida Gasa Tandra Sonaga Aditero Masone Matida go Parisa Mubaka Badiole Tira Jaro Hilo Sojene Pulu Yogi Wizanya Yabu Yijire Panya Yabu Jirale Lusain Wizanya Yabu Sura put the video of Bafi Nirule Mayashi a Wiza Pinide Bafi Nirale Carilo Yogi Wiza Piman Piyin Didania Mala Piawa Mala Pena Yao Yaume Wizanya Yabu Soye Ponyo Wiza Suraga Madida Palaude Madile Soye da Mogoke Muye a chicken ha no Palaude Madida de Solution Home Talu Munina Madida Lucovare no Prisa Mugatena a chicken no Tira Bono de Garmari Wizanya Yabu Dama Yogido Madilo Machite Yanga Nanya Yama Chite Banya Yamle Katenama Aniera a chicken Puni Juana no Manda Sadia Nayama Jusaria Go the Rolly Yet down Yogido Dini Beneshi In Gayasi Amara Sani, the Nyamu the Yama, no? Gayas or the Saganga Konya, to get a jaro, Konya says or a Bama Matia, no? Tolo Leve Yogiro, Longwa, the Yamanara Sani, day and night, day Yam the Gula. Divide to the Maso Mubo, no? Konya tennis so much. Vesomle, Shindaibo, the Kurom Yaji down the Garamari, who the Barami Pira was that Halayo, no? Tiboama, Tidia, Tibo, could you get a Canadian that is a person of Tidia, Tibo, the Cardema would talk to a Dwana, no? Toto with the Obi and the daughter with the Cade, Ludo, daughter, Nimong Yamazo, Jenny. Jenny, Amada Yaji, Tiboama, the Chajana, Pido, Idriam Bogu, no? Eddie of Chindo, Lewe, Tidia, the Garama, Tibo Yaela. Mayabu, no? Sayane Mature the Tigomia, Dabuni Taragabeli, Sendai Bodra, the Payapi, Payalu, Tadanama, Akuya, the Bodi Mugula, Eddie Lokoji, Karagarma, the Canary, Iranadi, Daddy, this are the Brisa, nobody, Utiela. Matilo le, things Yaji, Tama, Tele, Zilon, and Nebonga, Leni Rabe, and Lagale Ramu, Titamatayama, totally young Tani Buguri, no? Eddie Tamadayama, I told you, Tabin Daniel, Kana, that is a Brisa Nova to Diela. But they would look at Didiaga, Luelula, Kelula. Hayatis to Puma Diguya, no? Nisho Mobian in a book of Didiaga Digum, no?
အဲ့တော့တခြားမကြည့်ပါနဲ့ဘုန်းတော်တရားဓမ္မဒေဝိလရေသိကြီးကိုပြန်ကြည့်နော်ဒေဝိလရေသိကြီးဆိုတာတဏ္ဍာရေသိမဟုတ်ဘူးရှင်မရင်ကိုးကွယ်နေတဲ့ရေသိကြီးမင်းဆရာလို့ခေါ်ပါတယ်မြေရှို့မိုးပြန်ပြီးတော့နန်းတွင်းကြွတော့မှမြေပြေကနေခြေချင်းကြွတဲ့ရေသိမျိုးမဟုတ်ဘူးကောင်းဝင်ကနေနန်းတွင်းနဲ့ဇန်နဲ့ကြွတဲ့ရေသိမျိုးသို့တော်လည်းအလောင်းတော်နဲ့တွေ့တော့သူမျက်ရည်မကျဘူးလားနော်တခြားကြောင့်ကြားရလားသစ္စာမသိရလို့လားသစ္စာမသိကျွတ်တန်းဝင်နိုင်ပါမလားအဲ့ကြောင့်ဘုန်းကြီးတို့ယောဂီတွေကိုခုခေါင်းနဲ့ထုတ်တာဘယ်နှမျိုးလဲ9မျိုးဘာတွေလဲခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါအရှုကံအရှုဉာဏ်အဲ့ဒီ9မျိုးကိုမသိရင်ဘုန်းကြီးယောဂီတွေညှိကြမယ်နော်ဒေဝေလယသိကြီးတဲ့ဆိုးသွားနိုင်တယ်နော်ဟောခုတော့ဘုန်းကြီးတို့တွေယောဂီတို့ဆိုဘယ်လောက်ဒီကံကောင်းလဲဆိုတော့ညှိကြကုန်မလို့တော့ဘူးလေဘာဖြစ်လို့လဲလို့ဆိုအခုလောလောဆယ်တိသက်ရွေးပြီးတင်တာဘယ်နှမျိုးတင်တာလဲ9မျိုးအဲ့ဒီ9မျိုးကိုမသိတာဒီတခြားတရားလားအဝိဇ္ဇာတရားလားသိရင်တို့ဖြင့်အဲ့ဒီလိုမသိတာဒီဘယ်လောက်ထိဆိုးလဲဆိုလို့ရှိရင်တဲ့9မျိုးမသိတာတဲ့ဘယ်နှမျိုးလဲ9မျိုးမသိတာကိုဘုန်းကြီးတို့ကအမှောင်9ခုကြာနေတယ်လို့ခေါ်ပါတယ်အမှောင်ဘယ်နှခုအဲ့ဒီအမှောင်9ခုကိုဒီကားဓမ္မတွေဟောအလင်း9ခုဝင်လိုက်ကိစ္စမပြတ်ဘူးလားတို့ဖြင့်အမှောင်9တခြားလားအဝိဇ္ဇာလားအလင်း9ဒါကြောင့်မို့လို့အမှောင်ကနေအလင်းနဲ့ရောက်ပြီးပြီအမှောင်ကအဝိဇ္ဇာအလင်းကဝိဇ္ဇာဒါကြောင့်မလို့မသိတာတခြားကမသိတာလားအဝိဇ္ဇာကမသိတာလားအဝိဇ္ဇာနဲ့နေတန္တရာကိုမပတ်ဘူးလားဝိဇ္ဇာနဲ့ဆိုတန္တရာကရက်သွားပြီကဲဒီလိုဆိုရင်ဘုန်းတော်တရားဓမ္မများဉာဏ်9ဉာဏ်ကိုဒီနေ့စမယ်နော်ဘာဉာဏ်ဘယ်နှဉာဏ်လဲကဲအားလုံးပဲယောဂီဟောင်းနေဟိုသိခံနော်ယောဂီတင်မြတ်တော့ဘုန်းကြီးဥဒ္ဒပြရမလားဘာဖြစ်လို့ဒီဉာဏ်ကဉာဏ်9ဉာဏ်ကိုဒီနေ့စတာဆိုဒိဋ္ဌိဖြုတ်မလို့ဘာလို့ဖို့လဲဒီတော့မိုးကုတ်ကဲမူကတရားအားမတော်မူရှေးဥစွာဘာကိုဖြုတ်ရတာဒိဋ္ဌိကိုဖြုတ်ရတယ်ဟိုမတူဘူးနော်မူကွဲလေးတွေရှိတယ်မူကွဲလေးတွေရှိတယ်အားလုံးကရွယ်ချက်ကတော့နိဗ္ဗာန်ကတော့ပန်းနိုင်ပါပဲအားလုံးရွယ်ချက်ကနိဗ္ဗာန်ကပါတယ်လေပန်းနိုင်ပဲတဲ့အဲ့ဒီနိဗ္ဗာန်ဆိုတဲ့ပန်းနိုင်ဖို့အယောင်နှမ်းနိုင်ဖို့တဲ့ဘုန်းတော်တခါတော့တခြားလို့မလားတရားအထုတ်ရမလားနိဗ္ဗာန်ကိုရွယ်တဲ့ပန်းနိုင်ကလည်းအတူလိုပဲတရားထုတ်တယ်ဆိုတာလည်းအတူလိုပဲသို့တော့တရားထုတ်တဲ့ချင်းတူပေမဲ့ယောဂီချင်းဘုန်းကြီးတို့မူချင်းဘာကွာလဲလို့ဆိုတော့ရှင်းဥစွာဒိဋ္ဌိဖြုတ်ပြီးမှအာထုတ်တဲ့မူရဲ့ဒိဋ္ဌိမဖြုတ်ပဲတိုက်ရဲ့အာထုတ်တဲ့မူကဒီနှမျိုးတော့ကွာတယ်နော်အဲ့တော့ဒိဋ္ဌိမဖြုတ်ပဲအာထုတ်တဲ့မူရဲ့ဒိဋ္ဌိဖြုတ်မှအာထုတ်တဲ့မူကဒီဘယ်နှမျိုးမရှိဘူးလားအဲ့တော့ကျေးဇူးရှင်ဧကမပါတိနဲ့မဂုတ်ဆရာတော်ဖြစ်ဥပနိတိယမူကဒိဋ္ဌိဖြုတ်ပြီးတော့မှအာထုတ်တဲ့မူမတူဘူးနော်ဘာဖြုတ်ပြီးတော့မှအာထုတ်တဲ့မူလဲတခြားသောမြန်မာနဲ့တော့ကဘာမှာရှိနေတဲ့ကဒိဋ္ဌိမဖြုတ်ပဲအာထုတ်တဲ့မူသို့တော့ရွယ်တာဘာရွယ်တာလဲရွယ်ချက်ချင်းတော့အတူတူပဲရွယ်ချက်ချင်းတော့သို့တော့အာထုတ်ပထားခြင်းနဲ့တူတော့တူလိမ့်မယ်သို့တော့အခြေခံချင်းတူရလားမတူဘူးလုံးရင်မိုးကုတ်ကဲ့မူကရှေးဥစွာဘာဖြုတ်တရားထုတ်တာကိုနောက်တာဒိဋ္ဌိကိုအရင်ပြောတယ်ဒိဋ္ဌိကိုတခြားနဲ့ပြောမှလားဉာဏ်နဲ့ပြောမှလားဒိဋ္ဌိကိုဖြုတ်နေမှုတော့ဉာဏ်ပညာရအဲ့ဒီအလင်းရောင်ဆိုတဲ့ဉာဏ်9ဉာဏ်ရရင်ကွာမှောင်နေဆိုတဲ့အဝိဇ္ဇာဆိုတဲ့အမောင်9ဆင်းကပျောက်သွားပါတယ်ယောဂီတို့ဒါကြောင့်မလို့ဥမာဆိုရပါစို့တဲ့ဘာကြောင့်မလို့မဟုတ်ဘူးကမူကဘလို့ကွာလဲလို့ဆိုတော့တဲ့လမ်း2လမ်းရှိတယ်တဲ့နော်လမ်း2လမ်းရှိတယ်မှာတလမ်းကတော့အမတန်ချောမွေးပြီးတော့မှနယ်လိုကတ္တရာလမ်းခင်းတဲ့လမ်းဟောလမ်း1လမ်းကတော့ဂျိုင်းဒီဝါနီဆောက်အဲ့လားဆူးညောင်ခရုတ်တင်နေရှိတဲ့လမ်းအဲ့လမ်း2လမ်းကိုအတူလျှောက်ရင်လိုချင်တဲ့ပန်းတိုင်ကိုတရားဓမ္မတွေကဲခုနဂျိုင်းဒီဝါနီရှိတဲ့လမ်းကရောက်နိုင်ပါမလားရောက်တော့ရောက်ပြီဘယ်တော့ရောက်မှမသိဘူးဘယ်နေ့ဘယ်ရက်ဘယ်ချိန်ရောက်တဲ့ကြာနေမယ်ရောက်ပါမလားဆူးညစ်နေမယ်ရောက်ပါမလားခုနပြောအမျိုးမျိုးဒီနေရာမှာဒုက္ခတွေရောက်နေမယ်ရောက်ပါမလားခုနပြောတဲ့နယ်လိုကတ္တရာကင်းချောမောနေတဲ့လမ်းကတော့မျက်စိမိတ်လျှောက်လားမြန်ရောက်မယ်လမ်း2လမ်းဥပမာဆောင်ဟောသွားတယ်အဲ့ဒီကဲ့သို့ပဲတဲ့မုဂ္ဂုဆရာတော်ပြည့်ဥပနိတိယမူကရှေးဥစွာဝီစီကိစ္စတွေကိုပယ်တယ်ဆွညောက်ခလုတ်တွေကိုပယ်တယ်နယ်လိုကတ္တရာလမ်းခင်းလို့ပဲနော်တရားမတော်မူရှေးဥစွာဒိဋ္ဌိတွေဖြုတ်တဲ့ဂျိုင်းနေဝါနေဆွညောက်ခလုတ်တွေဒီကနေ့မှအကုန်လုံးပယ်လိုက်တာမတူဘူးလားဒါကြောင့်မုဂ္ဂုကမူကရှေးဥစွာလမ်းကိုရှင်းပြီးတော့မှချောမောပြီးဆိုတော့မှလျှောက်တော့မြန်ရောက်တဲ့အဓိပ္ပာယ်ပါပဲမူမတူပုံဒါဘုန်းကြီးရှင်းပြနေတာနော်ခုလိုရှင်းပြတဲ့ယောဂီများအတွက်အဲ့ဒါဉာဏ်ချိန်ဝင်ပေးနေတာပါဘာချိန်ဝင်ပေးတာပါလဲ
Nhan ching with Adam or Mogo Sarabay, Mogu, Dari Quara, Lalu, Yogu, Dulude. About 2 level, the other with man, the other Mando, Leve, La, Okay, Fudari, Punu, Gupiolido, talking to Nana, no? Have you the loud young Juna did the nanny, did you send you, Allah, don't go near that letter, did you young man, no? Lunch, shin the look. Passion the general. Did a pony yogi miaye, Melan will shout the come, now shake a titi, Wizi Kisari, Tarima Babula. Ahumatila Panamata, Idam Missy Asad, Mana, Daria, and Yaki Pare. Mankane, the art of Yavamla. Eddie Mango de Garimari, when I moved about the chap you amala, Daddy Joe Amala. No, Daddy Joe the Manga Piatanamashibu. Daddy Danlagina, Uzi the Manga Chabu Kone, no? Now, Daddy Sydney, Punu the Garimari, the Chabu Kona. Now, Logama, Daddy Sydney, the book, Bima Macha Wubia, no? Upon you, Hola. Yes, I'll be a holiday, Dinamo, Salmari Somara, Logama, Bima Macha, the book, Namushi. Bima Macha, the book. Nanushi, era Valelo. Take it alone, Ajido Pogumia, Tima Uperoma, Majauba, Soraga, the Mu. Low, what dating baby that Pogumia, Tima Majauta, the Mu. Logama, Tima Majauta Pogupenia. Now she there. Yaga, take it alone, Ajido Pogo. Yaga, dating Loa Machine. Uma dating alone, Aji, Saint Azani, Ne Azanilo, Alapugu Ludi Swing. Saint Azali, Nye Azali Yanga, Luani will take me like. They may do it, they will. Mashaw will take what a baby to the Adi Kayada says here. Niki, Niki, Concha, whatever the Karama baby say. Machaw will be Magule, Bahadilo. Nah, here so that Mamma Nadi dated Ajidabu, be Magumajabu, no? Tagamajau the John and Yaji, no? Hey, not that manager of get dated Shida la Mashida. No, a pita beta barule. Techi, Tanada Mabena, Titi will be the beta. No, Tanago Levo, the woman, a bed with Yazi, Nine, the Garmati, Tanada beta. No, Loga Mataya, Nabi over the Tanao, Mopedi Muno. Totaman, Tanao Mopedi to the owner in a persona to mean, I'm your nesting, Pioni Dira, Pama Benadilu. Tanama Benadita, Techi the beta, how better? Mazotaka did that better to what would have been Tana without a companion. Mabena, Melim, Ratamajama, without a compare, Tanale, a compare. When you put in the animal, Totamanga, labor boy, the woman, a bear with Jardin, I got Tanago Pera. No? Tanare, a bear with Jabu, no? Tati got a bear with Tumbude. Now, Tati, where Tago Tanadi, a bear with Maja, took it to Umas have a cocoa to any double the get Karamari, go to a Bawata and Amashibula. And I got the Majiria, Bawata and I should at home. Lubuaga and I got you a Piroma, Jamagwapsidali, Patanale, Bawata Jani Rilu, Kamata and Naduka Chukwaga, Bawata Jani Rili. No, that is Solinaga. Then not a Budua Chelsea account. They got Chelsea account, Tadam Moku Gamua, a yellow Bagutuda. The Yegilo, no, Cloudy Chowam solution. That year we are Omato, the Chamano, Matic, that guy attending Panaga, the nobody Brivizelo. Palido for the Madame Saroi, Macha Maja, Di Palido, the Tauta of Majamaja, the Libide. No? Tati, a year so good. Nini Puamala, Puamala. Area Bonatadia, we are Omato Suraga. Amada Aguatella. Lanina, you are my twin, Yanasana Shama, Adiduga Lume, Nini Shawn, Adidu Dinane. Total where Gong Milo 11 Yemen and Yema, Nini Name Badimle, Dinane, Elos of Ebuno de Garmari, Nini Shamla, Yanya Shamla. Gong Milo, Nini Tamla, Yanya Diamala, Eri Kumagedo Babe, the Puno dating with Nilum Yahuya. Nyan in the Baluamle, Nyaya Manetia Sayamala, Yakuta Yamala. Kajamu Barrel like so like Yenwa Su Sao Milao Haiti Amian Xiao Yenwa Su Sao Milao Haiti Amian Xiao Sojiba
ဟောလုံးရင်ဝကိုလှမ်းတဲ့ဆိုးလိုက်ရင်နှင်းနှင်းရှောင်မလားမြဲမြဲရှောင်ရမှာလားဥကောင်းမီးလောင်လေနှင်းနှင်းတတ်မလားမြဲမြဲတတ်မလားအဲ့ဒီကဲ့သို့အဲ့ဒီမြဲမြဲရှောင်တို့မြဲမြဲငြိမ့်တယ်လို့ပဲအဲ့ဒါတဲ့ပို့ပြီးတော့ဘုန်းကြီးတို့ဒိဋ္ဌိကိုတတ်ဖို့လိုတယ်ရှင်းပြီနော်နောက်ဒိဋ္ဌိတတ်နိုင်လို့ဆိုတော့ခုဘုန်းကြီးတို့ကိုခန္ဓာယတနာဓာတ်သစ္စာပရိစ္ဆာသမုပ္ပါအရှုကရှုနေခေါင်းစဉ်ပဲနဲ့မျိုးဒီခုနှစ်မျိုးကိုနားမလည်ဘာဖြစ်မလဲအဝိဇ္ဇာဒီခုနှစ်မျိုးကိုနားမလည်ရင်အဝိဇ္ဇာဖြစ်လိုက်တာနဲ့ဒီကာဓမ္မတွေကဲခန္ဓာယတနာဓာတ်ပရိစ္ဆာသမုပ္ပါတွေသိသေးလားသစ္စာကိုမသိဘူးဆိုရင်ဒိဋ္ဌိပြုတ်ပါမလားပြုတ်ဘူးဒါကြောင့်မကတိဝါမှာသစ္စာမသိဒိဋ္ဌိမကွာပုဂ္ဂိုလ်မှလည်းလူတွင်စကြနတ်မှာတကြမိုးဖြတ်ပြမှာဖြစ်တုံးပါလေခန္ဓာပြိုကွယ်ကုသိုလ်ဆဲကဖောက်လွဲပေရွာရောက်မြဲသားဒီမကတိဝါဆရာကဒီလောက်ကြည့်အောင်ပရိစ္ဆာသမုပ္ပါနဲ့ပတ်သက်ပြီးတော့ဟလာဒိဋ္ဌိပြုတ်ကောင်ဒီလောက်အလေးထားတာနော်သစ္စာမသိတော့ဒိဋ္ဌိမကွာဒိဋ္ဌိမကွာဘဲနဲ့ဒါနာတွေသီလတွေဘာဝနာတွေပြုတဲ့ခါကျတော့အဲ့ဒါအကျိုးပေးမယ်နော်ဘယ်လိုကျိုးမဲ့လူမှာစကြဝဠာမှာနာမကြီးနဲ့မဖြစ်မှာလားဖြစ်မှာလားဟဲ့နတ်မှာလည်းပဲနတ်တို့သိကြကြားမင်းကြီးကမဖြစ်နိုင်ဘူးလားနတ်မိဖုရားကြီးကမဖြစ်နိုင်ဘူးလားအိုးမိုးပြဗြဟ္မာကြီးတို့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်တဲ့သို့တော်လည်းပဲ32ဘုံမှာဖြစ်တာနော်32ဘုံမှာဖြစ်ရင်တခြားရတာလားခန္ဓာရလားလားအဲ့ဒီခန္ဓာထဲမှာတရားဓမ္မတွေသစ္စာမသိတော့ဒိဋ္ဌိနဲ့ပါတော့ဒိဋ္ဌိတန်တန်းကြီးနဲ့ခန္ဓာဗျာဒီနေ့ဘုန်းတို့တရားဓမ္မတွေဒီတရားတွေမနာဒီတရားတွေအာမတော်ဘုန်းကြီးတို့ယောဂီတို့ရနေတဲ့ခန္ဓာကဘာဥသိတဲ့ခန္ဓာလဲဒိဋ္ဌိဥသိနေတဲ့ခန္ဓာကြီးဒိဋ္ဌိဥသိနေတဲ့ခန္ဓာကလည်းတနေ့မသိမလားသိမလားသိအောက်ကိုဆွဲလိမ့်မယ်ဘယ်ကိုဆွဲမှာလဲငရေတိရစ္ဆာန်ပြိတ္တာအတူတည်းပဲလေးကိုဆွဲလိမ့်မယ်အဲ့ဒါကိုနော်ခန္ဓာပြိုကွယ်ကုသိုလ်ဆဲကဖောက်လွဲပေရွာရောင်မြဲတာဒီဆိုတော့လူခန္ဓာပဲဖြစ်ဖြစ်နတ်ခန္ဓာဖြစ်ဗြဟ္မာခန္ဓာဖြစ်တနေ့ခန္ဓာရရင်မသိမလားသိမလားအဲ့ဒါမှလိုက်ဆိုလိုက်ခန္ဓာပြိုကွဲကုသိုလ်စေကဖောက်လွဲပေရွာရောင်မြဲသားဒီအတိတ်တန်တရားကဒီဘောကလို့တဲ့ကုသိုလ်တွေအရှိန်ဟင်းနဲ့တက်သွားအဲ့ဒါတွေခံစားစမ်းစားတော့အရှိန်ဝင်လဲကုန်တော့တခါတည်းအပေပြန်ကြတာဗျာတော့ဗြဟ္မာပြည်ပြိုဝင်ဝေသခြင်းတရှုပ်ရှုပ်ဆိုတော့အဲ့ဒါဘုရားသခင်အလိုတော်ကြကြမိမိပြုတဲ့ကံတရားတွေလားကံတရားတွေကိုပြုခဲ့တဲ့အကြောင်းကံတွေနော်ဘု து ကံတွေလဲကိုပြုခဲ့တဲ့အကြောင်းကံတွေကိုကိုခံစားရတာနော်ဗြဟ္မာပြည်တက်သွားတယ်လဲသူများအကူကြီးပါတာလားကိုပြုခဲ့တဲ့အကြောင်းကံလားတရားမင်းကြီးစကြဝဠာမြင်းကြီးဖြစ်သွားတာလဲသူများပြုခဲ့တာလားကိုပြုခဲ့တဲ့အကြောင်းကံလားအဲ့ဒီကနေပြီးတော့တရားဓမ္မဗြဟ္မာပြည်ကနေပြီးတော့နောက်ဆုံးအပယ်တိအောင်ပြန်ဆင်းသွားတာလဲဘု து ပြုပေးတာလဲကိုပြုခဲ့တဲ့အကြောင်းကနေဒါကိုယုံကြည်ရမယ်ဗျနော်ရှင်းရှင်းလားအဲ့ဒါကြောင့်မလို့ဓာရီယာခုလို့ပြောလို့နောက်ဆုံးအမြင့်ဆုံးတက်ပြီးအောက်ဆုံးထိပြန်ဆင်းသွားတာဟာအခြေခံတခြားကြောင့်လားဒိဋ္ဌိကြောင့်လားအဲ့ဒီဒိဋ္ဌိတန်ဖြုတ်လိုက်မယ်ဆိုရင်ဘုန်းတော်တရားဓမ္မတွေဟောဘယ်တော့မှအောက်ပြန်မကြတော့ဘူးနော်ဘယ်တော့မှမဖြစ်လေဘုန်းကြီးတို့ဟလာကလေးတွေဆွလှုပ်သလိုပဲဒိဋ္ဌိဆိုတာလေကလေးတွေဆုံလို့တဲ့ရေမိတ်ကနေလှုပ်ချလိုက်တယ်ဟာကောင်းကင်မှာလေနဲ့ပြန်နေတာတပြေးရေမိတ်ရေးချလိုက်ဟောနောက်ဆုံးတော့မြေပြင်ပြန်မရောက်ဘူးလားဒီဆုံဒီဘလောက်ပဲကောင်းကင်တက်ပြီးပြန်နေတယ်သူ့မှာကြိုးတန်းတန်းကြီးပါနေတယ်ဘာပါနေလဲအဲ့ဒီကြိုးတန်းတန်းလည်းဆွဲချလိုက်တယ်နောက်ဘယ်ရောက်သွားလဲမြေပြင်ရောက်သွားသလိုပဲဒီနေ့ဘုန်းတော်တရားဓမ္မမှာဒိဋ္ဌိဆိုတာတခြားနဲ့တူတာလားကျိုးနဲ့တူတာလားအဲ့ဒီဒိဋ္ဌိကျိုးချင်းဒါနာတွေလုံးကျင်တော့လူချမ်းသာနာချမ်းသာဗြဟ္မာချမ်းသာတက်ရောက်သွားလိမ့်မယ်တဲ့သို့တော့အရှိန်ကိုကောင်းရင်ပဲပြန်ကြမှာကဲကြောက်စရာမကောင်းဘူးလားအဲ့ဒီလိုမျိုးတိတိကျကျမှန်မှန်ကန်ကန်ပြက်ပြက်သားသားဟောနေတာဗုဒ္ဓတဆူပဲရှိတယ်ဘယ်ဖះမှမဟောနိုင်ဘူးနော်လောကမှာဘယ်ဖះမှမဟောနိုင်ဘူးတိတိကျကျမှန်မှန်ကန်ကန်ပြက်ပြက်သားသားဟောနိုင်တဲ့ဗုဒ္ဓရဲ့တရားတွေကိုနာခံတဲ့ပုဂ္ဂိုလ်တို့ဒီဘယ်ဘာသာဝင်တွေတော့အမတန်ဘုန်းကြီးတို့ဂုဏ်ယူစရာကောင်းပါတယ်ဘုရားဘာသာဝင်တယောက်ဖြစ်တာနော်အဲ့လိုဆိုဘုရားဘာသာဝင်ကယောဂတော့ကိုလုပ်လို့ရပါမလားပြက်ပြက်သားသားလုပ်ရမှာဘယ်လိုလုပ်ရမှာလဲဘုရားဘာသာတယောက်ဖြစ်ပြီးတော့ရောင်းတောင်းတောင်းပေါင်းတောင်းသိရှစ်စရာကောင်းတယ်ယောဂီနော်လုပ်ငန်းကိုသေးသေးချာချာပုံသင်နည်းနဲ့ဟောထားသည့်အတွက်ကြောင့်တကယ်ကျင့်သုံးရင်လည်းပဲစိတ်ကူးရင်လားလက်တွေ့ကျိုးပေးမှာလားလက်တွေ့ကျိုးတဲ့ဘုန်းတော်တကားမျိုးရောင်းတောင်းတောင်းပေါင်းတောင်းလုပ်ရင်ဘုရားဘာသာဆိုတာနာမည်ပြတ်သွားမယ်နော်အဲ့တော့ဘုရားဘာသာစစ်ဖြစ်ခြင်းလက်တွေ့အလုပ်ဘာလုပ်ရမလဲလုပ်ရမယ်ရှင်းရလား
ဟုတ်ပြီတို့ပြင်ဒိဋ္ဌိဖြုတ်ဖို့အတွက်ကိုဘုန်းကြီးတို့ဉာဏ်ဗဏ္ဍဉာဏ်ရမယ်ကဲဆိုလိုက်မှာနံပါတ်1ကကာမတက္ကရသမ္မာဒိဋ္ဌိဉာဏ်ပြောသမှာနံပါတ်2ကနာမရူပပရိစ္ဆေဒဉာဏ်နာမရူကနံပါတ်3ကပစ္စယပရိက္ခဉာဏ်နံပါတ်3ကနံပါတ်4ကလက္ခဏဉာဏ်နံပါတ်4ကနံပါတ်5ကမဲ့ဉာဏ်နံပါတ်5ကဉာဏ်ဗဏ္ဍဉာဏ်လေယောဂီအမြဲတမ်းအာစေနကယောဂီတွေကတော့ဘုန်းကြီးတို့အမြဲတမ်းဟောနေတာနော်ဆရာတော်ကြီးလည်းမကြဟောတာတော့နားရည်နေပြီသို့တော်လည်းဂုရှိဆိုင်မှတ်ပါဒိဋ္ဌိဖြုတ်မလို့ဘာဖြုတ်မလို့ပါလဲအခုယောဂီတွေဂုရှိဆိုင်မှတ်တော့ကဲလိုက်ဆိုကာမတက္ကရသမ္မာဒိဋ္ဌိဉာဏ်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်လက္ခဏဉာဏ်မဲ့ဉာဏ်ပြန်ဆိုပါကာမတက္ကရသမ္မာဒိဋ္ဌိဉာဏ်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်လက္ခဏဉာဏ်မဲ့ဉာဏ်တရားထုတ်တဲ့ယောဂီမှန်သမျှဒီဉာဏ်၅ဉာဏ်တော့နားလည်မှာပေါ့အဲ့ဒီဉာဏ်၅ဉာဏ်တစ်ခုစီနားလည်တော့ဒီပုဂ္ဂိုလ်ဉာဏ်စဉ်တိုင်းဒီလိုတက်သွားတာပေါ့အဲ့လိုဉာဏ်စဉ်တက်သွားတော့မှဉာဏ်စဉ်ဒီတခြားမြင်မို့လားနိဗ္ဗာန်မြင်မို့လားဘာအောင်မြင်ရမလဲနိဗ္ဗာန်မြင်ရမယ်ဒါနိဗ္ဗာန်ပေါ့နော်အဲ့ဒီနိဗ္ဗာန်ကိုမြင်ဖို့တဲ့ကာဓမ္မတွေဒီဉာဏ်စဉ်၅စဉ်တော့တက်ရမယ်ပေါ့ဘယ်နှစဉ်တက်ရဒီလိုခုခုသင်နေတာဒီခုသင်နေတာဒီ6သင်တယ်လားဉာဏ်ကိုသင်တာလားနော်တဆင်စီဟာကာမတရသမတိတိညောင်းသဘောပေါက်နားလေကျင့်သုံးရင်ပထမဉာဏ်စဉ်တဉာဏ်ရနာမရူပပရိစ္ဆေဒဉာဏ်ယုံနေတာကိုပိုင်းခြားသိလာပြီဆိုလို့ချင်းဉာဏ်စဉ်တစ်ခုရလာတယ်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်ပရိစ္ဆသမုပ္ပါကိုနားလည်လာရင်ဉာဏ်နဲ့တစ်ခုတက်သွားတယ်ဟောလက္ခဏာဉာဏ်ယုံနိုင်ဖြစ်တဲ့ကိုမြင်လာရင်လက္ခဏာဉာဏ်ရလာနောက်ဆုံးတော့လောကုတ္တရာမေဉာဏ်7ပါးဝင်သွားလို့ရှိရင်ဒီကာဓမ္မတွေနိဗ္ဗာန်ကိုမြင်တာပေါ့နိဗ္ဗာန်ကိုမြင်နိုင်ဖို့တော့ကာဓမ္မတွေဘာနဲ့မြင်ရမလဲဉာဏ်နဲ့ဘာနဲ့မြင်ကံနဲ့မြင်ရမှာလားဉာဏ်နဲ့မြင်ရမှာလားဇာနဲ့မြင်ရမှာလားဉာဏ်နဲ့မြင်ရမှာလားအဲ့ဒီဉာဏ်နဲ့မြင်နိုင်မှုအရေးကြီးတယ်နော်အဲ့ဒါဘုလို့တကားပဲဉာဏ်စဉ်ဘယ်နဲ့ဉာဏ်စဉ်တက်ရမယ်ရှင်းလားကတိတော့နည်းနည်းလေးရှင်းမယ်ဟုတ်တယ်ကာမတရသမာဓိဋ္ဌိဉာဏ်ကိုနားလည်တော့အရှင်မြတ်ဘာပြုတ်မလဲဒိဋ္ဌိပြုတ်မယ်နော်ဘာပြုတ်မှလဲဘုန်းကြီးတို့ဒိဋ္ဌိဖြုံကြီး၃နည်းပြောခဲ့ပြီဒိဋ္ဌိဖြုံကြီးဘယ်နှနည်းမြန်မာလိုပြောတော့အတိနဲ့ဖြုတ်တဲ့နည်းအပွားနဲ့ဖြုတ်တဲ့နည်းအပယ်နဲ့ဖြုတ်တဲ့နည်းပြောသမှာအဲ့တော့ဒီခုပြောနေတဲ့ကာမတရသမာဓိဋ္ဌိဉာဏ်ရရင်လေဒိဋ္ဌိကအတိနဲ့ပြုတ်မှာလေနာမရူပပရိစ္ဆေဒဉာဏ်ရရင်လေအတိနဲ့ပြုတ်မှာနော်အတိနဲ့ပြုတ်ပြီးရင်အတိနဲ့ပြုတ်ဖို့ကတော့ဆရာတောင်းနော်အတိနဲ့ပြုတ်ဖို့ကဆရာတောင်းအပွားနဲ့ပြုတ်ဖို့ကမိမိတောင်းအပယ်နဲ့ပြုတ်ဖို့ကဓမ္မတောင်းဒိဋ္ဌိဖြုံကြီးဘယ်နည်းပြန်ပြောပါအတိဖြုတ်တဲ့နည်းအပွားနဲ့ဖြုတ်တဲ့နည်းအပယ်နဲ့အတိနဲ့ဖြုတ်ဖို့ကဘလို့တောင်းပါလေအပွားနဲ့ဖြုတ်ဖို့ကအပယ်နဲ့ဖြုတ်ဖို့ကဒီလိုဖြစ်သူ့တောင်းကိုတောင်းကြည်ပြောင်းဆောင်ရွက်ကြမယ်အဲ့တော့ဆရာကလည်းဆရာတောင်းကြည်ပြောင်းဘုလို့တကမှာဒိဋ္ဌိဖြုတ်ခန်းကိုပြောပြရမယ်နော်ဒီလိုဆိုရင်နံပါတ်1ကာမတရသမာဓိဋ္ဌိဉာဏ်ဆိုတာကံနဲ့အကျိုးပေးကိုယုံကြည်တဲ့ဉာဏ်လို့ခေါ်တယ်ကာမတရသမာဓိဋ္ဌိဉာဏ်ရဲ့အဓိပ္ပာယ်ကိုနည်းနည်းပြောသွားမယ်ကာမတရသမာဓိဋ္ဌိဉာဏ်သည်ကံနဲ့အကျိုးပေးကိုယုံကြည်သောဉာဏ်ယုံကြည်ကျင့်သုံးတယ်လို့ထိတ်ပုံပန်တာပေါ့ဗျာအဲ့ကံနဲ့အကျိုးပေးကိုယုံကြည်၍ကျင့်သုံးသောဉာဏ်ယုံကြည်နဲ့ကျင့်သုံးပါမယ်အဲ့ဒါဘာဉာဏ်လဲဆိုပြီးအဲ့ဒီဉာဏ်ရတော့ဘာကျေသူများမလဲဟောဒါလေးပြောချင်တာကာမတရသမာဓိဋ္ဌိဉာဏ်ကိုနားလည်သွားလို့ရှိရင်နိယတမိစ္ဆာဒိဋ္ဌိသိတယ်အတိနဲ့သိပြီနော်ဒိဋ္ဌိ62ပါးရှိပါတယ်ဒိဋ္ဌိဘယ်နှပါးရှိနံပါတ်1ကာမတရသမာဓိဋ္ဌိဉာဏ်ကိုနားလည်လို့ရှိရင်နိယတမိစ္ဆာဒိဋ္ဌိသိပါတယ်တဲ့ဗာဒိဋ္ဌိသိနိယတနော်နိယတမိစ္ဆာဒိဋ္ဌိလို့ခေါ်တယ်နော်ကတိတော့အတာတက်ထားလိုက်ဒီကောင်းစဉ်ဆုံးအောင်သွားမယ်ပြန်မေးမယ်နော်ကာမတရသမာဓိဋ္ဌိဉာဏ်ကိုသဘောပေါက်နားလည်ကျင့်သုံးရင်ဗာဒိဋ္ဌိသိပြီးတော့မှရှင်းမယ်ထားလိုက်တခုနာမရူပပရိစ္ဆေဒဉာဏ်
ရုပ်နဲ့နာမ်ကိုပိုင်းခြားသိသောဉာဏ်နာမရူပပရိစ္ဆေဒဉာဏ်အဓိပ္ပာယ်ကဘာပါလဲဒါနာနဲ့ရုပ်ကိုရောပြောတာဥမာဆိုရပါနာမပရိစ္ဆေဒဉာဏ်ဆိုရင်နာမ်ကိုပိုင်းခြားသိသောဉာဏ်နောက်တစ်ခါရူပပရိစ္ဆေဒဉာဏ်ဆိုရင်ရုပ်ကိုပိုင်းခြားသိသောဉာဏ်နှစ်ခုပေါင်းပြောလိုက်တော့နာမရူပပရိစ္ဆေဒဉာဏ်ယုံနံကိုပိုင်းခြားသိသောဉာဏ်ပြောစမ်းပါဘာညာလဲနာမရူပပရိစ္ဆေဒဉာဏ်နာမရူပပရိစ္ဆေဒဉာဏ်ရရင်သက်ကာယဒိဋ္ဌိသေးတယ်သေပုံကြီးမတူဘူးနော်နာမရူပပရိစ္ဆေဒဉာဏ်ကိုပိုင်မေကိုနားလဲလို့သဘောပေါက်ပြီးဆိုရင်ဘာဒိဋ္ဌိသေးကဲဆက်သွားမယ်နောက်တစ်ခုနော်ပစ္စယပရိက္ခဉာဏ်ဘာပါလဲပစ္စယပရိက္ခဉာဏ်ဆိုတာအကြောင်းကိုသိသိသောဉာဏ်အကျိုးကိုသိသိသောဉာဏ်ပြောသမှာအဲ့ဒါပစ္စယပရိက္ခဉာဏ်လို့ခေါ်တယ်ဘာဉာဏ်ပါလဲအကြောင်းကိုသိသိသောဉာဏ်အကျိုးကိုသိသိသောဉာဏ်အဲ့ဒါဘာဉာဏ်ခေါ်ဟုတ်ပြီနော်ပြန်ပြီးမယ်ပစ္စယပရိက္ခဉာဏ်ရဲ့အဓိပ္ပာယ်ကိုပြောပါအကြောင်းကိုသိသိသောဉာဏ်အကျိုးကိုကဲဒါလို့ဆိုရင်ယောဂီတို့အကြောင်းကိုဘယ်လိုခေါ်လဲဟုတ်ပြီအကြောင်းကိုအကျိုးကြတာသမုပ္ပါဏနော်သမုပ္ပါဏစာလို့ပြည့်ပြည့်စုံစုံပြောသမုပ္ပါဏလို့ပြောအကြောင်းကိုအကျိုးကိုအကြောင်းနဲ့အကျိုးနှစ်ခုစတော့မှာပဋိစ္စသမုပ္ပါဒီလိုပဲနော်အဲ့လိုဆိုရင်အကြောင်းကိုသိသိတော့ကဘာလဲလဲပစ္စယပရိက္ခဉာဏ်အကြောင်းနဲ့အကျိုးကိုသိသိတာကကဲလို့ပစ္စယပရိက္ခဉာဏ်ဆိုတာတခြားပြောတာလားပရိစ္ဆာသမုပ္ပါပြောတာလားရှင်းသွားပြီနှုတ်ပစ္စယပရိက္ခဉာဏ်ဘာစကားလုံးပြောနေလဲအောင်းမိမယ်ဒီတော့ပစ္စယပရိက္ခဉာဏ်လို့ပြောလိုက်ဘုန်းကြီးတို့ယောဂီကဘာဟုတ်သိနေတယ်ပြောမယ်ပရိစ္ဆာသမုပ္ပါအကြောင်းအကျိုးနော်အကြောင်းကိုအကျိုးကိုသိသိရင်ပစ္စယပရိက္ခဉာဏ်တို့ရင်ပစ္စယပရိက္ခဉာဏ်ကိုနားလဲတော့ဘာဖြစ်မလဲလို့ဆိုတော့အကြောင်းကိုနားလဲရင်ဘာကြောင့်လဲဟောလာသေးလားနော်ကိုခေလူငယ်တွေခေစကားတွေပြောဘွားတူဟုတို့ဝိုင်းလို့ပေါ့ဗျာနော်အဲ့ဒါတွေတန်လျာစကားတွေနော်ဘာစကားတွေလဲတိတိကျကျမသိတဲ့နဲ့ဘာကြောင့်လဲဘု து ကြောင့်လဲဘဝကြောင့်လဲဆိုတော့ကြောင်မောင်းညာများစွာဟာဒီကားဓမ္မတန်လျာနော်ဘာလဲလေတန်လျာဆိုတာကအကြောင်းတရားကိုဂကနာနာနားမလဲလို့ဟိုဟာအကြောင်းလားဒီဟာအကြောင်းလားဆိုအကြောင်းတရားပေါ်မှာဇိုးဇွာဖြစ်တယ်အဲ့ဒါကိုတန်တရားလို့ခေါ်တယ်အဲ့ဒီတန်တရားကိုစားလို့ဝိသိကိစ္စလို့ခေါ်တယ်ရှင်းရှင်းလားဒီလိုဆိုရင်ဟေးဘာမှမေးမနေနဲ့ဒါကြောင့်ဖြစ်တာကွာလို့သိလိုက်ရင်ဘာကြောင့်လဲဆိုတော့မေးဖို့လို့သေးလားရှင်းသွားပြီတန်တရားတွေရှင်းသွားပြီလေတန်တရားတွေရှင်းသွားပြီဆိုတခြားသိတာလားဝိသိကိစ္စသိတာလားဘာကိုနားလဲလို့အကြောင်းကိုနားလဲလို့ပါယောဂီတို့ဘာကိုနားလဲလို့လဲအကြောင်းကိုနားလဲရင်ဘာကိလေသာတည်ဝိသိကိစ္စကိလေသာတည်ပါတယ်နော်ဒါပုံသင်္နီးသွားနေပြီနော်တော့မိုးကုတ်ကမူကပုံသင်္နီးနဲ့သွားတာပုံသင်္နီးနဲ့သွားဒါမို့အချို့ကဘုန်းကြီးတို့ပြောတယ်ဟာတကယ်ဒါဖြက်လန်းနည်းနဲ့ရှော့ကသွားတာပါဆိုတာအယုံကြီးမရှိဘူးဆိုတဲ့လူကရှိသေးတယ်မလေးသိသိချာချာခကနနတရားကိုမလေ့လာဘူးနော်အဲ့တော့10နှစ်ရှိပြီအားထုတ်နေတာဘာမှမဖြစ်ဘူးဆိုမိုးကရက်တူတူနဲ့ရှော့ကဆိုတော့အယုံကြီးမရှိဘူးဖြစ်တာကိုအခုယောဂီတို့အပြောလားလက်တွေ့လို့ပါနော်ဒါဟုတ်အသင်တက်လျင်မပန်းပဲနဲ့ရတယ်ဆိုတဲ့မြန်မာစကားမရှိဘူးလားအသင်မတက်လျင်ပန်းလျက်နဲ့မရအသင်တက်တော့မပန်းပဲနဲ့ရတယ်နော်တော့ဘုန်းကြီးတို့မြန်မာစကားပုံတွေကဒီနေရာမှာတော်တော်အကျုံးဝင်နေဗျာနော်ခုနကဘာလဲလဲအစင်မတက်တော့ဆန်းလျက်နဲ့မလှနော်အစင်တက်တော့မဆန်းပဲနဲ့လှလိုက်တာတောသူမလေးရိုးရိုးရင်လေးနဲ့လှလိုက်တာကြည့်လို့မဝနိုင်ဘူးနော်အစင်တက်တော့အပေါ်ကဘဲရောင်အောက်ကဘဲရောင်နော်အစင်တက်တော့နော်အစင်မတက်တဲ့အခါကျတော့တရားဓမ္မတွေတခါတည်းမှကိုလဲဒီမှာလက်ကောက်တောင်နဲ့ထီအောင်လက်ကောက်ကြည့်တဲ့တဝုံဝုံနဲ့ဟာကြည့်လိုက်ဟာဘာကြီးမှလည်းမသိတော့ဘူးအဲ့ဒါမျိုးမတွေ့ဘူးလားအများကြီးတွေ့ဘူးတာပေါ့ဗျာတန်ဖိုးရှိပြီမအစင်မတက်တော့ဘာဖြစ်လဲ
Malabu Shidwara, no? To a single letter, Amuli, you, Yelia, than a cup of Gojali and Benin, oh, you only Hamas, Ramadi, a center of Yoba there. Kuleva Punido, at them Matade Siane, Soye, a good una, Sendaibudia along, Ubri Daudi. But they said the Mopa, Teddy told a woman, at them Matade Siane, okay, Nitty, Nyong Yaga, Ongere, to Teatia. Let me know, Sama Lade Dame, no, the Jajina. Also, Baby Siaji, Teddy Yoda do Namlebu. Kuna to them, the Yesho Moria and a kilo to Nalede. Actually, to Twanjin. Todo Teddy would attack in a villa. Turu Matiro, Turu, then Diala. At the Matade Siashima, Nuine Kaja, Payman, only Nete Kunga, Adibu de Aya. Mayabu, ho, she answered the nature, the checkly dang of Yola and Hochenu Magoda Vanira Mola. Tajamu, at the tell him, Mapamene. Yale, at the Matato Paliane, he would with Garimari, Kangonjiga to me like Benang and Nama like Mutra Davida. Children Egama, Marina Mogosa of Jaji, Paria, Pariba, Pariwida, Sodonciano. Only whatever Vidimari Sasha needed, the Ketsuan Ugudunya, Pugunya Dibono. Eddie Paria, Pariba, Pariwida, Sodonciano, the Kademago, here to the Maple neighbor on the Garimari, Dilo needing a Piazza Puno Peja. Konia Lagulina, the Jali, the Wamba Baula. Eda, only Nala, Tanelo, Nemago, Maneto, the Wapochima, Mapama, the Yabu. Eddie of Keke, the Yabu, yet by name, Apunio de Garimari, Lolo, Go, Died and Butigo Yara, ha, Era, Kamtura, Cantura. Tadam, at the Tado, Mapamene, Yara, Amadan Cantuva, no? Tayo Kuru to Mabjobile, Una Pisia Briganyandi, a Jango, Tenditi, a Jogo, a Jaunajo, Tenditi, or the Karmari, a Jango, Tenditi, the Chakili Dadirala, Wiziki Dadirala. To a Jogo, the Hatenditi, and Oleve, a Jango, Puno Presa, no Badenekama. Imagine it, a Jao, Ne Juli, imagine, Barele, Tewaga, a Jao, Newaga, a Jango, Tenditi, and Badirale. A young she, a Georgie like him a body eater. Kanangava, body eater, Sudama. This are the Gino. Ke ate him a book that or Lashadama. Yami was Shadama. Era, to me up your lamson, no? To me up with a lamb, Kogo, Pine Pine, and Gaga, and how the so yet channel on Yanduinama. The Gediga Gide Cadrole, the mother of our the Kujin Shiladi, how do you know? Oh, Davala Pidwara. Era, I think that is Sianid, oh, Davala Pidwara. Dilo attend that Sianid Amato, young, never named Young Yaga, was in I go that Ubri Dalodore, Leni Drue. She was Yella, Eddie of Punu Yogi, Leni Lupsipamala. Who at the Tanga do de Shirala Durala. Dijare Mali, when you go shop, like the Daniel, Nene Janora, Nibuga. Mali Simonzi Abdoni Remusan, no? Nibu Teixidilla. Luloga Manibu Chemishiro, Papi Nilule. They won't need look. Papi Nilule. Era Ace Hilo Nilu Shibamala. Yon ate of chocolate of the Udwine care, ye, Emily, that is the Yaji, no. She was here, I know the woods and I would have what that I say near the Bogode, no? A shady at the Bogode, what they says allowed your name, Mahondo, Elu Yabamala. Yabu, Gubani, who did they go down Mapang, they will show him, Poniro, Nini Lumia, Unyana, to see him at Chedoma. Dunyata line, Selana Machema. She was here, Pero Polu Yabamala, no? Erio, Kunabiolo, they Chacha, Chila de Kajira, a Jure Buchiro, Pocota to a Twitter, la Canavadura. No? E Canavelu, Twile Chale, the Pocota to a Shadama Shiel. But she would have chatted a la Teddy de la. Looking, a Jango Teddy de la Chatted a la Wizikisa de la. A Chogo Teddy de la Chatted a la Teddy de la. Now, Pisa Briganya, Nala Lucy, Wizikis a tap it, Teddy did it. No?
Pongeni to ne bi no ka lo number 3 nyan tha lai number 4 ka ba nyan le lakhana nyan mani ya nyan ni bai thina li ne pyan pi lo set sat lai tissa mani ya bana ba le 4 ba tissa 4 ba sa wai de pyan jit lai pyo tha ma dukha tissa thamudaya tissa nirodha tissa megha tissa sa jet tha no ka lo mi dukha tissa ko pai sha ti ya mai le dukha tissa ko ba lo ti ya mai pai sha ti ya mai tha lo yin le phat pyo lai pai sha ti bo ko phon yi yogi lo mani ya ma pyo ke bu la ba ne myo pyo ke le 3 မျိုးba neမျိုးle dukha ko pai sha ti chin ka 1 မျိုးဝိပရိနာမဒုက္ခသစ္စာကိုပိုင်းခြားသိခြင်းကတစ်မျိုးသင်္ခါရဒုက္ခကိုပိုင်းခြားသိခြင်းကတစ်မျိုးဘယ်နှမျိုးလဲလက္ခဏာညာကိုပြောခြင်းလို့ဒါပြန်ကောက်နေရတာနော်အဲ့တော့သစ္စာ 4 ပါးကိုမသိရင်လက္ခဏာညာရပါမယ်တို့ပြီဒုက္ခသစ္စာကိုယောဂီတို့ဘယ်လိုလုပ်သိမလဲကသမုဒယသစ္စာကြတော့ပယ်ပြီးတော့သိမယ်သမုဒယသစ္စာကြတော့မေဃသစ္စာကြတော့ပွားပြီးတော့သိမယ်နိရောဓသစ္စာကြတော့ဆက်ရောက်ခြင်းမျက်မှောက်ပြုခြင်းနဲ့သိမယ်ပေါ့တို့ဖြင့်၄ ပါးဆိုတာကဒီတဲ့ကမာတိတဲ့သစ္စာ 4 ပါးကိုတစ်ခုချင်းရှင်းနေတာပရိတိတ်ကမနီးဆိုတာကအာထုတ်တဲ့နီးနဲ့ကျတစ်ချက်တည်းရှုလိုက်တာနဲ့အခု 4 ချက်မပါဘူးလားပါတာပေါ့ဒါကြောင့်ဘုန်းကြီးတို့ကလိုရင်းချုပ်ကလေးမဟုတ်ကဲ့မူကလေကဲခန္ဓာ 5 ပါးဖြစ်ပြက်ကဘာသစ္စာဒါလေးတစ်ချက်သိတယ်ဟိုကကဲတို့ဖြစ်ပြဒုက္ခသစ္စာဆိုတော့ကဲရှုတဲ့ဉာဏ်ကသေတာကချုပ်ငိမ့်ယုံသိမ်းသွားတာကမျက်မှောက်ပြုသွားတာကဒီတော့သစ္စာ 4 ပါးတပည့်နဲ့မကြဘူးလားအေးဟောဒီလက္ခဏာဉာဏ်ကိုတရားလေးရှုတိုင်းမှာသစ္စာ 4 ပါးကတပည့်နဲ့ကြာနေတာအဲ့ဒီလိုကြာနေအောင်သင်တာဟာဒီကတော့တခြားအရေးကြီးတာလားသင်လည်းအရေးကြီးတာလားဒါကြောင့်အသင်တက်တော့မပန်းမဲနဲ့ရတယ်သစ္စာ 4 ပါးတပည့်နဲ့ကြိုက်နိဗ္ဗာန်နီးလေးရှိတော့တာဗျအဝေးလားအနီးလားနီးလေးရှိတော့တယ်တို့ဖြင့်ခုနလက္ခဏာဉာဏ်ဆိုတာဟာယုံနိုင်ဖြစ်ပျက်ကိုမြင်တဲ့ဉာဏ်ဘာလဲဒီတော့ယုံနာမှာဘာလက္ခဏာရှိဆိုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတ္တဝလက္ခဏာယုံနာမှာဘယ်လက္ခဏာရှိအဲ့ဒါဒီမရှိဘူးလားမြင်အောင်ဗာနဲ့ကြည့်ဉာဏ်နဲ့နော်အဲ့ဒီလက္ခဏာကိုမြင်တဲ့ဉာဏ်ကိုဘာဉာဏ်ခေါ်လက္ခဏာဉာဏ်လက္ခဏာဒီဘယ်သူမှရှိယုံနာခန္ဓာမှာရှိတယ်ဘယ်သူယုံနာလဲမိမိယုံနာမှာဘာလက္ခဏာတွေရှိလဲပြောသားမှာအလုံးအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအတ္တဝလက္ခဏာလက္ခဏာ 4 ချက်ရှိတို့ပြင်အဲ့ဒီလက္ခဏာ 4 ချက်ကဘုလို့ခုလိုဝိပဿနာနဲ့တစ်ခါတည်းမှာကိုခန္ဓာဉာဏ်ဆိုင်မျက်စိမိတ်မရှုဘဲနဲ့မြင်မှာမြင်မှုနော်ဟောဒီရေးတာလာတော့မှမြင်အောင်မနဲ့ကြိုးစားနေရတာမဟုတ်လားရေးတာကိုသာမလာပဲနဲ့အိမ်မာလေးဟလားသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အိုးနဲ့အိမ်နဲ့ဟုံမှုကိစ္စဒီကိစ္စအိမ်မှုကိစ္စရှုပ်ထွေးနေရင်မြင်နိုင်မှာမလားမမြင်ရင်တခြားနဲ့အသက်ရှင်တာလားအဝိဇ္ဇာနဲ့အသက်ရှင်တာလားအပြစ်သိနေတယ်အပြစ်သိနေတယ်နေထိုင်အပြစ်သိနေတယ်ဘုန်းကြီးတို့တွေဓမ္မတွေမှာဒီအပြစ်တွေမရှိဘူးလားအဲ့ဒီအပြစ်တွေကိုဓမ္မတွေခံရရင်အမလီမသက်သာဘူးနော်ဒီအပြစ်ကျွေးတွေဘုန်းကြီးတို့ယောဂီတို့မှာအများကြီးရှိနေတယ်အပြစ်ကျွေးတွေကိုဆက်ရမှာဘာနဲ့ဆက်အမလီညာနဲ့ဆက်မှာတော့ခန္ဓာနဲ့ဆက်လို့တော့သွားပြီဓမ္မတွေခန္ဓာနဲ့ဆက်လို့ရှိရင်အယု73မှာတက်မယ်ခန္ဓာနဲ့ဆက်ရင်ဉာဏ်နဲ့ဆက်တော့တစ်ချက်သေးဗျာဉာဏ်နဲ့ဆက်တော့ခုနပြောအင်္ဂုလိမာလာကြီးလို့မဟုတ်လားဉာဏ်နဲ့တစ်ချက်ကလေးဆက်လိုက်တာတခါတည်းမှာကိုဟိုမှာရှိတဲ့ဟလားငရဲကျွေးတွေအကုန်မငြိမ်းဘူးလားဒီပုဂ္ဂိုလ်ကြီးဟိုမှာငရဲမိအိုးတယ်ပြီးသားတော့လူတွေတော့တတ်နေမှာတော့သူငရဲအိုးမတယ်ဘူးလားအစင်းတဲ့ငရဲကိုသူ့အတွက်ဆင်းနေဆောင်နေတာဒါပေမဲ့ဒီမှာခုနပြောတယ်ဟလားဒီဉာဏ်နေနဲ့လဲຢာလိုက်ကြတော့အဲ့ဒီငရဲအိုးတွေတခါတည်းသိမ့်သွားတာငရဲမိလဲငြိမ့်ငရဲအိုးလဲသိမ့်သွားတာတခြားနဲ့သိမ့်တယ်လားဉာဏ်နဲ့သိမ့်လိုက်တာဉာဏ်နဲ့ဆက်လိုက်တော့ဒီတော့ဘုန်းကြီးတို့ဓမ္မတွေဉာဏ်ကိုအားကိုးရမှာဘာအားကိုးရမလဲအဲ့ဒီဉာဏ်ကိုအားကိုးမယ်ဆိုခုဘုန်းကြီးတို့နံပါတ် 4 ဉာဏ်ဒီဘာဉာဏ်လဲလက္ခဏာဉာဏ်ဟုတ်ပြီလက္ခဏာဉာဏ်ဒီလက္ခဏာဉာဏ်ဆိုတာယုံနာကြီးဘာလက္ခဏာတွေလဲအနိစ္စဒုက္ခအနတ္တအတ္တဝလက္ခဏာနော်အဲ့ဒါနောက်ဆုံးတော့ဖြစ်ဖြစ်ပေါ့ဗျာ
အနိစ္စလက္ခဏာဆိုတာလည်းဘာကိုပြောလဲဖြစ်ပြက်ချုပ်ပြီးညီကုန်းချုပ်သွားပြီအနိစ္စလက္ခဏာဆိုတာဘာလဲဖြစ်ပြက်ဒုက္ခလက္ခဏာဖြစ်ပြက်အနတ္တလက္ခဏာဖြစ်ပြက်အတုဝလက္ခဏာဖြစ်ပြက်ကိုမြင်အကုန်တခါတည်းမှအဲ့ဒီလက္ခဏာတွေပိုင်သွားပြီရှင်းပြီနော်ဟုတ်ပြီဗျာတပြည့်တော့ရုပ်နိုင်ဖြစ်ပြက်လက္ခဏာကိုပိုင်တော့အဲ့ဒါဘာအကျိုးများမလဲဆိုတော့ဒိဋ္ဌိသေးတယ်လေဘာလဲလေဟောဗာဒိဋ္ဌိသေးလဲလာတော့မယ်အပြက်ကိုမြင်ပုံသဏ္ဍိမှလည်းသတ္တရာဒိဋ္ဌိသေးတယ်အပြက်ကိုမြင်တော့သတ္တရာဒိဋ္ဌိသေးအဖြစ်ကိုမြင်တော့ဥစ္စေရာဒိဋ္ဌိသေးတယ်ဒါပုံသဏ္ဍိတစ်ခါကြက်ထားမယ်နော်အပြက်ကိုမြင်ရင်သတ္တရာဒိဋ္ဌိသေးအဖြစ်ကိုမြင်ရင်ဥစ္စေရာဒိဋ္ဌိသေးပြောသမှာလူပြည့်ယုံနိုင်လက္ခဏာညာဆိုတာတခြားရှုတဲ့ညာလားဖြစ်ပြရှုတဲ့ညာလားဒီလိုဆိုရင်အနိစ္စလက္ခဏာဒီဘာကိုပြောတာလဲဖြစ်ပြဒုက္ခလက္ခဏာဒီလဲဖြစ်ပြအနတ္တလက္ခဏာဒီလဲဖြစ်ပြအတုဝလက္ခဏာဒီလဲဖြစ်ပြလို့ဖြစ်ပြကိုမြင်ဗာဒိဋ္ဌိတည်လာလဲအပြက်ကိုမြင်ရင်သတ္တရာဒိဋ္ဌိတည်တယ်အဖြစ်ကိုမြင်ရင်ဖြစ်ပြကိုရှုရင်ဗာဒိဋ္ဌိတည်သတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိအခုဘုန်းကြီးတို့အပြောနဲ့သိနေပြီနော်ဘာနဲ့သိအပြောနဲ့သိတာကိုအသိနဲ့သိတယ်လို့ခေါ်ပါတယ်အပြောနဲ့သိတာကိုဘာနဲ့သိအသိနဲ့သိပြီးဒီတိုင်းအဲ့နေရမှာလားအထောက်မှာလားလက်တွေ့အထောက်လိုက်စမ်းပါလျောင်းထိုင်ရက်သွားအရိယဘုံနဲ့ဘာလို့ရမလဲဟိုးနောက်ဆုံးရောက်ပြီးတော့မျက်စိမိတ်ထားစပြီးတော့မျက်တောင်လေးခတ်ထားစပြီးအထောက်မှာနော်မျက်တောင်ခတ်နေတာခုတို့ဒီကားတော့ရှုမရတာငြိမ်လာပြီလားဗျာကိုတော်ကြီးမျက်တောင်ခါတာရှုဖို့မပြောနဲ့သွန်းတောင်မှပဲမနှဲမှတ်စားနေရတာနော်ယောဂီတို့မှတ်ကောမှတ်ခဲ့လားဘယ်လိုမှတ်လဲတပကံနှစ်ပကံသုံးပကံဒီနေ့ကုံသွားတယ်ဒီလိုလားအဲ့ဒီလိုတော့မလုပ်နဲ့ဗျာတပကံနှစ်ပကံမှတ်စားလို့တော့မဖြစ်ဘူးနော်အသေးသေးတင်ထားတယ်နဲ့ဘာလို့ရမလဲမှတ်ရမယ်အဲ့တော့စားတဲ့ခါမှလည်းရှုမှတ်မှုနဲ့စားရမယ်နောက်ဆုံးဆုံးတဲ့မျက်တောင်ခတ်တာစစပြီးရှုရမယ်လို့ဒါဘုန်းကြီးတိုက်တွန်းတာပါအသေးစိတ်တော့မျက်တောင်ခတ်နေတဲ့ကာယဓမ္မတွေကဲကိုယ့်အကူမသတိမထားလို့နာပေါ့ဗျာသတိတိုင်းခတ်ကျင်လို့ခတ်နေတာမခတ်ကျင်မခတ်ဘူးလေညလုံးကြီးစောဝီကြည့်တော့မခတ်ကျင်ပဲနေတယ်ဘယ်လိုခတ်မှာတော့နောက်တစ်ပြည့်ပြည့်ခတ်နေတာဘာဖြစ်လို့ခတ်နေတာလဲခတ်ကျင်လို့မနေနိုင်လို့ခတ်နေရတာမဟုတ်ဘူးလားအဲ့ဒီခတ်ချင်တာကိုမသိတာတခြားမသိတာလားနာမ်ကိုမသိတာလားခက်တဲ့အမူအရာမသိတဲ့ဘာကိုမသိတာလဲဒီလိုပြည့်မျက်တောင်ခတ်နေတာကဘာပေါ်နေတာလဲနာယုတ်တွေပေါ်နေတာလေနာယုတ်တွေပေါ်နေတာဘယ်သူမှပေါ်တာလဲကိုမှပေါ်နေတဲ့နာယုတ်ကိုမှကိုမသိကိုလောက်အားနဲ့ကိုလောက်နားတယ်ရှိမလားရှစ်ပေါ်လာပြီနော်အဲ့လိုဆိုရင်းနဲ့ဘုန်းကြီးနဲ့တို့ကဘုန်းကြီးတို့အားလုံးမိတွေပါညီကောင်မောင်တို့ကစဉ်းစားတော့ကိုကိုဝေဖန်တော့မညာနဲ့နော်လူညံ့နေနော်ကိုမျက်တောင်ခတ်လို့ကိုယုံနာပေါ်တာတော့မှပဲအချိန်ကြီးဘာဖြစ်နေလဲမသိဘူးဖြစ်နေတယ်မသိတော့ဘာဖြစ်မလဲအဝိဇ္ဇာမသိဘဲနဲ့ကိုယ့်အလေးကိုဟုတ်နေတာကတဏှာလို့ပြည့်အချိန်ရှိသွေးဘာနဲ့အသက်ချိန်တာဒီတဲ့မိုက်တဲ့လူကြီးရှုံးမလားဘသူတွေတော့ဟောပလင်မောကကိုတော့ကခေါင်းဆောင်လေလူမိုက်ခေါင်းဆောင်လေရှင်းအောင်ရှင်းရလားအေးကိုဒီအဆုံးမတွေရလို့တော်သေးတာဗောဗျာကံကောင်းထောင်းပါလို့နော်ရှင်းပြီနော်အဲ့လိုဆိုလက္ခဏာဉာဏ်ဒီမျက်တောင်ခတ်ထက်ကစပြီးဒီကာဓမ္မတွေမြင်ရမှာလားမမြင်ရမှာလားအဲ့ဒါအမှုရအကုန်လုံးကိုဉာဏ်နဲ့သာသွင်းပြီးကြည့်လိုက်စမ်းပါအဲ့လက္ခဏာဉာဏ်ကိုကိုဆရာသမားကပြောလိုက်တော့မသိဘူးလားသိတော့ညာတပရိညာဘာလဲလဲညာတပရိညာဆိုတာသိပြီးရင်ခုနလက္ခဏာဉာဏ်ကိုမြောင်ဒီကာဓမ္မတွေဒီတဲ့အိတ်နေရမှာလားရှုရမှာလားရှုနေတာကအပွားဉာဏ်နဲ့ဒိဋ္ဌိဖြုတ်နေတာလေဘာဉာဏ်လဲအပွားဉာဏ်နဲ့သတ္တရဒိဋ္ဌိနဲ့ဥဒ္ဒရဒိဋ္ဌိမပြောဘူးလားအဲ့ဒီထဲမှာယုံနာကိုမြင်တော့တခြားသိတာလားသက္ကဒိဋ္ဌိသိတာလားဘုရားလက္ခဏာဉာဏ်ကိုနားလည်သက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိဥဒ္ဒရဒိဋ္ဌိမသိဘူးလားအဲ့တော့အပြောနဲ့သိတာကညာတပရိညာအာထုတ်လို့သိတာကအပွားနဲ့သိတာကတိဋ္ဌိပရိညာအဲ့ဒီကိုပွားလာတဲ့မဲ့ခင်ကဘယ်နဲ့ပါဘာဒီလဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝေယမသမ္မာသတိသမ္မာအဲ့ဒီမဲ့ခင်၅ပါးကခုနကပြောလက္ခဏာဉာဏ်ကိုတခါတည်းရှုနေတာမဟုတ်ဘူးလားအဲ့လိုရှုတဲ့ခါကျတော့တဖြည်းဖြည်းခုနလက္ခဏာဉာဏ်ဒီတခြားမြင်တာလားဖြစ်မြင်တာလားဖြစ်မြင်တာကလည်းတဖြည်းဖြည်းရှုနေဉာဏ်ကတဖြည်းဖြည်းမုံဉာဏ်ဝင်လာလိမ့်မယ်နောက်ချုံဉာဏ်ဝင်လာလိမ့်မယ်
ဖြစ်ဖြစ်ဆုံးတဲ့ဉာဏ်ကိုတော့ဒိုင်းတို့ဒီမိုက်ကင်၅ဘက်ကသီလမက်ကင်၃ဘက်ကဝိရိတိကဟာဒီမှာ၈ပါးလိုက်ပြီးတော့ဟောဒီမှာနိဗ္ဗာန်ပါလားဆိုကျုပ်တို့မမြင်ရဘူးလားတခြားနဲ့မြင်တာလားမက်ကင်၈ပါးနဲ့မြင်တာလားဘုန်းကြီးမက်ကင်၅ပါးကဘုန်းကြီးတရားဓမ္မတွေဖြစ်ပြကိုမြင်တာမက်ကင်၈ပါးကမဖြစ်မပြတ်တာကိုမြင်တာရှင်းပြီနော်လို့မြင်ဖြစ်ပြနေတာကတခြားလားယုံနဲ့နံလားမဖြစ်မပြတ်တာမြင်တာကတခြားလားနိဗ္ဗာန်လားတော့ဖြစ်ပြကယုံနံမဖြစ်မပြတ်တာကနိဗ္ဗာန်ပြောသမှာဒီလိုဆိုနိဗ္ဗာန်ဒီတရားဓမ္မတွေတလှိန်လေးနော်အဝေးကြီးလားအနီးလေးလားအေးအလုသမားအတွက်နိဗ္ဗာန်ဒီအနီးလေးအပြောသမားတဲ့နိဗ္ဗာန်မရှိဘူးရှင်းပြီနော်အဲ့လိုဆိုရင်ဟောဒီမိညာကိုနာမိမိရသွားပြီဆိုရင်ဒိဋ္ဌိဝီဇိကိစ္စသီလပရံပရမတ္တဣတ္တမစ္စရိယတခါတည်းအပိတ္တအပေတ္တပယ်တယ်နည်းနဲ့တခါတည်းအပိမပယ်ဘူးလားပယ်သွားပြီဆိုတခြားမြင်ပါလားနိဗ္ဗာန်မြင်ပါလားဒါကြောင့်မလို့နိဗ္ဗာန်ကိုမြင်နိုင်ဖို့တော့ဉာဏ်ပရိညာရမယ်နံပါတ်1ကာမတရသမာဓိဉာဏ်နံပါတ်2နံပါတ်3နံပါတ်4နံပါတ်5အဲ့တော့နံပါတ်1ကာမတရသမာဓိဉာဏ်ကိုရရင်ဘာဒိဋ္ဌိသေးနိဒာမေတ္တဒိဋ္ဌိတို့နာမရူပပရိစ္ဆေဒဉာဏ်ကိုနားလည်ရင်တက္ကဒိဋ္ဌိပစ္စယပရိက္ခဉာဏ်နဲ့ရင်ဝီဇိကိစ္စနဲ့တက္ကဒိဋ္ဌိတို့မေလက္ခဏာဉာဏ်ကိုနားလည်ရင်သတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိတက္ကယဒိဋ္ဌိတို့အဲ့ဒီလိုဒီအပွားဉာဏ်နဲ့သိပြီပေါ့နော်ကဲလို့ပြီးမိညာကြတော့ခုနပြောတဲ့တက္ကဒိဋ္ဌိသတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိ60ပါးသောဒိဋ္ဌိဒီညာမှာတက္ကဓမ္မတက္ကဒိဋ္ဌိတခါတည်းမသိဘူးလားအဲ့လိုဒိဋ္ဌိနေတော့နိဗ္ဗာန်မမြင်နိုင်ဘူးလားအဲ့ဒီနိဗ္ဗာန်မြင်တဲ့တခြားဉာဏ်လားဝိဇ္ဇာဉာဏ်လားအဲ့ဒီဝိဇ္ဇာဉာဏ်ဘယ်ဉာဏ်ရမလဲငါးဉာဏ်ရအဝိဇ္ဇာတခါတည်းဒီနေရာမှာမချုပ်ဘူးလားဝိဇ္ဇာချုပ်သွားတာနဲ့ဝိဇ္ဇာဉာဏ်ပေါ်ပြီးဆိုရင်နိဗ္ဗာန်ကိုမြင်နေမှာလေဆိုတာဒီအစဉ်တိုင်းကြိုးစားကြပါလို့တိုက်တွန်းနေကဲဆိုတော့မြေတာပို့ပြီးနားလိုက်ကြအောင်နော်တတ္တလောကထလူနာပြမာတွေမြတ်ဖရာဤတရားစစ်တွေယောသေးလေးစားကျင်အားဟာကိုယ်စီနိဗ္ဗာန်ဆံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေဣမိသုံးပါးကြီးမားပါလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေကဘာတိသမြာထွန်းပနိုင်ပါစေနိဗ္ဗာန်လိုလားအမြဝေနေဖြစ်ဖြစ်တရားရှုပွားကနေယိုသေးလေးစားရှုအားပိုးနေနိဗ္ဗာန်ဆံမြတ်နိုင်ပါစေအလုံးစုံရောက်ကြသူတော်သင်ပေါင်းတို့ဤကဲ့သို့ဓမ္မဒေသနာဆင်ရမြေဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနကောင်းမှုကုသိုလ်ကစေနာနှင့်တကွာထိုတရားဒေသနာတော်မြောက်ယူတည်သွားပြီးနာဂမှာသာရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအလုံးစုံသူတော်ကောင်းပေါင်းတို့နှင့်တကွာအလုံးစုံဘုရားတကားဘုရားမကြီးကြောင်းတကားကြောင်းမယံတကားယံမဆွမ်းတကားဆွမ်းမရေတကားရေမမီတကားမီမဆေးတကားဆေးမယင်းတကာရင်မဝေယဝိဇ္ဇာဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဣဒမဣသာခြင်းနဲ့ဆက်သာသမျှကုံတော်9သားမိကုသိုလ်ခြင်းစေနာခြင်းပါရမီရှင်များနဲ့တကဝရက်ွက်သူရက်ွက်သားမြို့တော်သူမြို့တော်သားတိုင်သူဣသာကဝသူကသာပေါင်းတို့မှာဘေးဗျာဝေးပွား၍ကိုယ်စိတ်နှပြကျမ်းမာချမ်းသာသွားဖြင့်မိညေဘုညေနိဗ္ဗာန်ကိုလင်းရင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေဥတော်ပထနာသူပြု၍ဝါမြောင်တို့မောသာဓုတံမြင်မြင်ခေါ်လိုက်ကြပြီတော့